ဥတ္တမရရှင်ဖျားမင်္ဂလာပါဖျားအဲအားလုံးမင်္ဂလာပါဩဃာတဆုရှင်သာယိနောစတ္တရောဓမ္မဝတ္တန္တိအာယုဝန္နောဒုက္ခံပလံသင်္ကန်ပါဠိတာရှိတိနေလျောညီစွာခြေခိုးခြင်းတရားမျက်နှာချင်းတရားပူဇော်ခြင်းဤတရားအယောအသေးအလေးမြတ်ပြုခြင်းတရားဖြစ်တော်မူသောဖရာတရားသံဃာဤရဏမြတ်သုံးပါးပေါင်းတို့ဤဂုဏ်ကြီးကိုယုံကြည်စွာဖြင့်ယိုသည်မြတ်နိုးလက်ဆုံးမိုး၍ရှိခိုးပူဇော်ဖူးမြော်မှန်လျောက်ကတော်ကြရကုန်သောပူဇဝန္တသက်ကင်စာအင်စရီကာရဝပနာမကုသိုလ်ကံစေရနာတတ္တပညာဝရိယဆောင်အားတို့ကြောင့်မိမိတို့အလိုရှိအပ်တောင်းတအပ်ကြံစီအပ်မြတ်နိုးအပ်သောမအိုမနာမတိအမြဲနေရာဖြစ်သောမဖို့နိဗ္ဗာန်ကိုဤဘဝဤခန္ဓာဤသာသနာတွင်မှပင်လင်လင်မြန်သောသိဉဏ်တို့ဖြင့်ရလွယ်ရောက်လွယ်မြတ်မောပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ဤနေ့သာသနာတော်သက်ကြရ2566ခုလူတော်ဝဟာရဂောဇာသက်ကြရ1384ခုအတင်းညောလာဇန်12ရင်းနေ့ဒီနေ့73ရက်နော်အတင်းညောလာဇန်73ရက်နေ့ဒီနေ့9ရက်10လ2022ခုဒီနေ့အမတ္တဒါနဓမ္မဒါနပေးလို့တဲ့အလှူရှင်မိသားစုများမှာကွယ်လန်းသော22နှစ်အောက်တိုဘာ18ရက်နေ့တွင်ကွယ်လွန်လေးပြည့်ကျေးဇူးချင်မိခင်ကြီးဒေါ်ဆုတင်အားရည်စိုး၍လူတကာလူမများဖြစ်ကြတဲ့လူမများဖြစ်ကြသောဒေါ်ခင်ထေးဝင်းဒေါ်တန်တန်းဤသာစု46မြင်းဆောင်တဲ့ပြီးမြင်းသားလေးလံတောင်းကလာပါညံကုန်မှ၎င်းဖခင်လေးဝင်တဲ့တော်တန်တန်ဤမိသားစုတို့မှဓမ္မပူဇာအဖြစ်ဆယ်သိန်းသောနဝကံမကိုလှူဒန်းပြီးတော့မတ်ထင်းလွင်ဤကိုရဆက်တလာ2022ခုနှစ်တွင်ကြာရောက်တဲ့26နှစ်မွေးနေ့အချိန်မှဖြစ်နဝကမ္မဓမ္မပူဇာ5000ကိုလှူဒန်းကကုသိုလ်ကောင်းမှုပြုလုပ်ခြင်းဖြစ်ပါတယ်။အဲဒီတော့ဒီနေ့ဘုရားရှင်ဟောတော်မူခဲ့တဲ့တရားတော်ပေါင်းများများစွာတဲ့ကမဟာဝဂတံယုတ်ပါဠိတော်သစ္စာတံယုတ်ကလာရှိတဲ့သမာဓိဝတ်သမာဓိသုတ်တံကိုအရှိခံပြီးတော့ဒုက္ခနဲ့ဒုက္ခနိရောဓဆိုတဲ့က
ကောင်းစီလေးဖြင့်ဒုတိယပိုင်းကိုဟောကြားနာကြားကြီးညိုချမှာဖြစ်ပါတယ်ဆိုတရားတော်မြတ်ကိုဟောကြားနာကြားကြီးညိုချမှာမို့လို့တရားတော်မြတ်ကိုဟောတော်မူသောဘုရားရှင်ဤပုံတော်မဆကုဏောတန္တကဗုဒ္ဓနုတ္တိပွားများကြမယ်ဘုရားအယုံညူတာကရုဏာသီလလဟဒယံပညာပေသောတဝိဟာတမောဟတမံသန္တရမရလောကကရုဝန္တိဒုက္ကတဂတိဝိမုတ်တံဣတိနသစ္စာဝိဇေနနိရောဂဝန္တုပါဏိနောကရုဏာသီလလဟရယမဟာကရုဏာတော်မြတ်ကြီးဖြင့်လှည့်လည်ဝေးလာအိမြကြည်လင်စီပင်သောရွှေစိတ်နှလုံးတော်လက်ရှိတော်မူပါဘိထသောပညာပိသောတဝိယတမောဟဓမ္မအရဟတမေပညာတိဟုသောစီမိယောင်ဖြင့်အဝိဇ္ဇာတိဟုသောမိုက်မောင်ကိုပယ်ဖြောက်တော်မူပါဘိထသောသန္ဓရမရလောကကလုံးလူနေတကွာတတ္တလောကတခုလုံးဤဉာဏ်ဥက္ကယတ္တစုလည်းဖြစ်တော်မူ၏သတ္တဂတိဝိမုတ်တံဒေဝမနုဿာနိရိယနပိတတရိစံလယံအရှိငါတံသောဂတိတော်မှလည်းထူးသဖြင့်ကင်းလွတ်တော်မူ၏သတ္တဗုဒ္ဓံသစ္စာလေးတံတရားမကိုပြတ်သားထင်ထင်သိမြင်ပေတဘုရားရှင်ကိုယ်တော်မြတ်ကြီးကိုမြေယာမကံတရားဟောတရားနာဖြစ်ကြကုန်သောဘုရားတပည့်တော်တို့သည်နမောရှိခိုးကြပါတော်သည်မြတ်စွာဘုရားအေဒီနံသစ္စာဝေစီနာဤသောနှုတ်တံဖို့ထုတ်ပြန်၍ဟောမှန်သောဝစီသစ္စာဝစီကံသစ္စာတရားကိုရောပတရစေပြုလို့ရသောကုသိုလ်စေရနာတရာဆွမ်းအားတို့ကြောင့်အေဒီနံသစ္စာဝေစီနာဤသောနှုတ်တံဖို့ထုတ်ပြန်၍ဟောမှန်သောဝစီပဏမစကားကိုယောဘတရစေပူဇော်ရသောကုသိုလ်စေရနာတရာဆွမ်းအားတို့ကြောင့်တပ်ပင်ပြီးလူရရနှက်ဖြားဖြားဗျာမာမကျွင်းကပင်သောလုံးစုံလည်းပြတ်ကုန်သောပါဏိနောယနေ့ယခုအမတ္တဒါနဓမ္မဒါနဓမ္မပူဇာတရားလိုပြုလို့ကြသောမိသားစုများနှင့်ယောဂီသူတော်ကောင်းများယက်ွယ်သူယက်ွယ်သားများမျိုးနယ်သူမျိုးနယ်သားများတိုင်းသူတိုင်းသားများပြည်နယ်သူပြည်နယ်သားများနိုင်ငံသူနိုင်ငံသားများကမ္ဘာသူကမ္ဘာသားတို့သည်သဗ္ဗအန္တရာယောလုံးစုံသောဘိဗ္ဗအန္တရယံဆွေမန္တများတို့သည်ဝိညာဉ်တန်တုပင်ကြဘက်တွင်ရေမတင်တကယ်သောကင်းစင်လွန်ပြောင်းနိုင်ကြပါစေကုန်သတည်းလောကမင်္ဂလာနီကောင်းကျိုးရှမ်းသာမင်္ဂလာပေါင်းတို့သည်ဘဝတို့ယနေ့ခါစနိဗ္ဗာန်ရောက်သည့်ကာလတိုင်းအောင်စိတ်ရှင်လန်း၍ကြံကြံမာမာချမ်းချမ်းသာသာရှိနိုင်ကြပါစေကုန်သတည်းအရိယာဘုညတ္တာစွာထိုင်ပြီးတော့တရားဟောခြင်းတရားနာယူခြင်းဖြင့်အချိန်ကိုအသုံးပြုကြမယ်စနစ်တကျထိုင်ထိုင်တဲ့အခါစနစ်တကျထိုင်တရားနာပြီဆိုရင်ရည်တော့ရှင်လည်းမတော့နဲ့ခြေပြောင်းခြင်းလည်းမပြောင်းရှင်နဲ့တရားတော်ကိုအထုအလေးကရုပြုသောအဖြစ်ဒီဒီငြိမ်ငြိမ်ဖြင့်တဏှာဤလွင်းမှာဒီခံပြီးတော့နာယူဖို့တရားတော်ကိုလေးလေးစားစားမြဲမြဲနုံနုံနာယူမှတ်သားဖို့တရားဆိုတာကအဘိကဘာလွန်လီပါလဲတွေ့ရန်ခက်ခဲတဲ့ကြုံရန်ခက်ခဲတဲ့အခက်ခဲခြင်းနဲ့ပတ်သက်ပြီးမြတ်စွာဘုရားကကိစ္စောဗုဒ္ဓနာမုတ်ပါတော့ကိစ္စောတတ္တမဒေသနာကိစ္စောသံဃာသံမိဂိတမေကဏတပောတုခောကိစ္စောမစ္ဆာနာဇီဝိတံအဲ့လိုပြကိစ္စောဗုဒ္ဓနာမုတ်ပါတော့ကိစ္စောတတ္တမဒေသနာကိစ္စမနုဿပတိလာဘောကိစ္စောမစ္ဆာနာဇီဝိတံဖဲခြင်းလေးမျိုးကိုမြတ်စွာဘုရားရခဲ့တဲ့ကြုံခဲ့တဲ့ဆုံးခဲ့တဲ့အကြောင်း
နံပါတ်၄လောကမှာသစ္စာ၄ပါးကိုသိတော်မူသောမြတ်စွာဘုရား။ထိုဘုရားရှင်ပွင့်ဖို့ခက်တယ်လောကမှာအလွန်ခက်တယ်ဒုတိယထိုမြတ်စွာဘုရားဟောတော်မူခဲ့သောတရားတော်မြတ်ကိုနာယူမှတ်သားရဖို့ခက်တယ်နာယူမှတ်သားနိုင်တဲ့နာယူမှတ်သားလို့တဲ့စေရနာအဲ့ဒီနာယူမှတ်သားပြန်လို့လည်းစူးစူးဆိုက်ဆိုက်နှလုံးသွင်းပြီးနှလုံးသွင်းမှန်မှန်နဲ့နာကြဖို့ခက်တယ်ကိစ္စမနုဿပရိလာဘောတတရလူဖြစ်ဖို့ခက်တယ်လူဆိုတဲ့စကလုံးကအကုသိုလ်ပဲဒါအကုသိုလ်ပဲလို့အကုသိုလ်ဖြစ်မဲ့ကိုယ်နှုတ်စိတ်ကိုဝေးဝေးရှောင်ခြင်းပြီးကုသိုလ်ဖြစ်မဲ့ကိုယ်နှုတ်စိတ်ကိုအမြဲတမ်းမွေးမြူတဲ့သဘောအဲ့ဒါလူလို့ခေါ်တယ်ကိစ္စမနုဿပရိလဘောကိစ္စမြစ္ဆာနာစီမိတံတဲ့သူဖြစ်လာပြန်တော့အသက်ရှိရှိလေးနေရဖို့အသက်ရှိရှိနဲ့နေရဖို့ဆိုတာခက်တယ်လို့ခက်ခဲခြင်းနဲ့ပတ်သက်ပြီးဘုရားလေးမျိုးလေးစားကိုဟောတော်မူတယ်အသက်ရှိရှိနေရတာနေရဖို့ခက်တယ်လို့ဆိုတော့ကုသိုလ်ကောင်းမှုတွေပြည့်ဝသောအသက်ရှိခြင်းကုသိုလ်မရှိဘဲနဲ့အသက်ရှိခြင်းဒါနှစ်ခုရှိတယ်ကုသိုလ်ကောင်းမှုလေးတွေဒါနသီလရှင်သောဝိပဿနာကုသိုလ်တရားတို့ဖြင့်အမြဲတမ်းပွားများပြီးတော့အသက်ရှိရတာကမြတ်သောအသက်ရှိခြင်းတဲ့အနာကုသိုလ်လည်းဝါဒနာမပန်းသီလကုသိုလ်ကိုလည်းစောင့်ရှောက်မသိဝိပဿနာတရားကိုလည်းနာယူမှုမတမ်းမှုကျင့်သုံးမှုမရှိထို့ကဲ့သို့ကုသိုလ်ဘာကုသိုလ်မှမရှိဘဲနဲ့အသက်ရှင်နေကြတာယုံညံသောအသက်ရှင်ခြင်းပဏိတပုဂ္ဂိုလ်နဲ့ဟိနပုဂ္ဂိုလ်အဲ့ဒါပြမြင့်မြတ်သောပုဂ္ဂိုလ်နဲ့ယုံနှိမ့်သောပုဂ္ဂိုလ်နှစ်ခုကိုပြတယ်ဘုရားကကိုယ်တော်ကောင်းမှုတို့ဖြင့်ပြည့်ပြည့်စုံစုံပြည့်ဝပြည့်တာသိရှိနေရတာအဲ့ဒီပုဂ္ဂိုလ်ဟာသိပြီတန်ဖိုးရှိတဲ့ပုဂ္ဂိုလ်ပဲမြတ်သောအသက်ရှင်ခြင်းပဲတဲ့တို့တို့နားလဲတယ်နော်ကိုယ်တော်တွေမရှိဘဲနဲ့အသက်ရှင်နေရတာကြတော့ယုံညံ့သောအသက်ရှင်ခြင်းယောဂီများကပါကြိုက်တယ်မြင်မြတ်သောအေးမြင့်မြတ်သောကုသိုလ်ကောင်းမှုတွေပြုပြီးတော့အသက်ရှင်နေရကအကောင်းဆုံးပေါ့နော်မြတ်သောအသက်ရှင်ခြင်းပဲဤပါလာကိုပါဝန်းကျင်ဒီမှာတချို့ပုဂ္ဂိုလ်တွေဘာကုသိုလ်မှမရှိဘဲနဲ့အသက်တွေရှည်လိုက်တာလူတွေမုန်းတိအောင်နော်အဲ့ဒါဟာသူဟာအသက်ရှင်ပြီညာတာသူ့အတွက်တံပိုးမရှိတော့သိချင်ချင်းတယ်နော်ညစွာဘုရားကတော့ဒီအသက်ရှိပြီးတော့ကုသိုလ်တွေအသက်ရှိရင်တဲ့ကုသိုလ်တွေမြန်းမြန်းပြုရမယ်အချိန်တွေရှိတဲ့အတွက်တာသိကံကောင်းတာပဲနော်ဘုရားဘာသာလည်းဖြစ်မယ်ယရဏသုံးပါးနဲ့နိစ္စမယ်ပြီးတော့မိမိရဲ့သာသမီတွေကလည်းအဆောင်ရှောက်ပြုစုယူရမှုကောင်းမဲ့သရတရားပြည့်ပြီးဆုံးပြီးတော့မိမိတဏ္ဍာထဲမှာလှူနိုင်တန်းနဲ့ကုသိုလ်ပြုလုပ်နိုင်တဲ့ဣစီဥစ္စာကုဏဏတွေရှိတယ်ဆိုရင်တဲ့ဘုရားကအသက်ရှိရှိနေရတဲ့အကျိုးဟာကုသိုလ်တွေဝိပဿနာတရားတွေအားထုတ်ကုန်ရလို့သိကောင်းတယ်ခန္ဓာကိုယ်ရဲ့အနှစ်သာရကသီလနဲ့ဘာဝနာမဟုတ်လားပစ္စည်းရဲ့အနှစ်သာရကတော့ဒါနပဲပစ္စည်းဥစ္စာရဲ့အနှစ်သာရကပေကံဆွန်ကျဲခြင်းကုသိုလ်ဒါနကုသိုလ်ပဲခန္ဓာကိုယ်ရဲ့အနှစ်သာရကသီလနဲ့ဘာဝနာပဲလို့ဘုရားကပြပြီးတော့ဒီခန္ဓာကိုယ်ရဲ့ပဉ္စနာဝေဒနာသာရဏဘာဝိနာတို့ဆိုခြင်းကြောင့်ဒီခန္ဓာကိုယ်ရဲ့ယံသူမျိုး၅ပါးနဲ့ဆက်ဆံပါတယ်တဲ့
ရန်သူမျိုးငါးပါးတုန်းကစစ္စာမိတဲ့ခန္ဓာကိုယ်ရဲ့အနှစ်သာရသည်ခန္ဓာအနှစ်သာရသည်ဒီလာနဲ့ဘာဝနာဒီနေ့ထုတ်ယူနေကြဘုန်းကြီးတို့ရောတရားဓမ္မတွေရောနော်အနှစ်သာရထုတ်ယူနေကြတယ်ဒီလာတွေဘာဝနာတွေထုတ်ယူနေကြတာသို့တော်လူတိုင်းယူခွင့်ရသလားလို့ဆိုတော့မဟုတ်ဘူးဟုတ်လားလူတိုင်းကုသိုလ်ကောင်းမှုကိုယူခွင့်မရဘူးသာရှိတဲ့ပုဂ္ဂိုလ်မှလည်းမေးစတ္တာပညာရှိတဲ့ပုဂ္ဂိုလ်မှသရဏပညာရှိတဲ့ပုဂ္ဂိုလ်တွေကုသိုလ်ကိုမြန်မြန်ယူနိုင်တယ်ဟုတ်လားသရဏပညာမရှိတဲ့ပုဂ္ဂိုလ်တွေကြတာကုသိုလ်အလုပ်တွေမရနိုင်ဘူးကုသိုလ်မယူနိုင်ဘူးတဲ့ ဒါတွေပဲတတိကိုဟောတဲ့စကားလုံးလေးတကတဏ္ဍာဟဋ္ဌိနာတတ္တပါဋိနာတို့ပြတဏ္ဍာရဟာလက်နဲ့လက်တူတယ်တဲ့တဏ္ဍာရဟာရှေ့နဲ့လက်တူတယ်လက်ရှိရှိတဲ့ပုဂ္ဂိုလ်တွေရှေ့ရောက်ရှိရင်သွားကျင်တာသွားလို့ရတယ်မဟုတ်လားတဏ္ဍာရပြည့်စုံတဲ့ပုဂ္ဂိုလ်တို့သည်တဏ္ဍာဒီတော့လက်ရှိတဲ့ပုဂ္ဂိုလ်ဒီကိုယ်စပွဲဝိုင်းထဲမှာဟင်းပေါင်းမြောင်များစွာချထားတယ် ဟင်းမောင်မြောင်ရွာချထားတော့သရတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကြတယ်စိတ်တဲ့ဟင်းကိုရွေးချယ်ပြီးစိတ်တန်းညာစားသုံးလို့ရတယ်ဟုတ်လားအဲလိုပုဂ္ဂိုလ်သရတရားရှိတဲ့ပုဂ္ဂိုလ်သရလက်ပါတဲ့ပုဂ္ဂိုလ်သရတရားတို့လက်ပါသောပုဂ္ဂိုလ်သည်ဒီသမင်းဝင်ထဲမှာစိတ်တဲ့ဟင်းလျာကိုစိတ်တန်းညာစားသုံးလို့ရပြီတကယ်တော့ ဥပမာဖယားဥပမာပြပြီးမိန်တော်မူတယ်တရားဒီတော်နှလုံးသားထဲမှာတရားတရားရှိတဲ့ဟာတရားဝတ္ထုယုတ်ကိုမိပြီးပြန်မနှုတ်ဝင်ရင်စိတ်မှာတရားပညာနဲ့ပြည့်စုံသောယဟန်သံဃာတရားပညာနဲ့ပြည့်စုံသောအမျိုးသားအမျိုးသမီးထို့သူပုဂ္ဂိုလ်တို့သည်ကုသိုလ်မှန်သမျှကိုယူနိုင်တယ်တဲ့အာရပါရနော် အားရှိလို့ပြန်ပြောတဏ္ဍာပညာရှိလို့တဏ္ဍာကိုလည်းပညာနဲ့ဖော်လို့ရသေးတာကိုဟုတ်လားတဏ္ဍာတစ်ခုတည်းနဲ့မပြီးဘူးတရားဓမ္မတို့တဏ္ဍာတရားရှိရုံနဲ့မပြီးသေးဘူးအဲ့ဒီတဏ္ဍာတရားကဘုသူနဲ့ဖော်ပြရသေးတယ်တဏ္ဍာပညာပြီးသတိလို့ဖះဟောတာကိုတဏ္ဍာနဲ့ပညာဖော်လို့မယ်ဆိုရင်တဲ့ဘဝဆုံးခန်းတိုင်အောင်ရောက်နေ ဒုက္ခဆုံးကိုတိယုံထွက်နိုင်တယ်ဟုတ်လားမဲ့အသေးသေးဖို့သေးသေးရတာကတရားပညာရှိတဲ့ပုဂ္ဂိုလ်ရနိုင်တယ်တဲ့တရားပညာရှိတဲ့ပုဂ္ဂိုလ်တွေကမဲ့အသေးသေးဖို့သေးသေးမရနိုင်ဘူးတရားတရားသာရှိပြီးတော့ပညာမပါသောပုဂ္ဂိုလ်တွေမညာဖို့ညာမပေါ်ဘူးတဲ့မရနိုင်ဘူးခန္ဓာတရားတည်တဏ္ဍာနဲ့ဟောလို့တတ်တယ်မဟုတ်လား ရာဒီယာဒီပါတဲ့နဲ့အဲဒါလုံးရင်တနာဖြစ်တတ်တယ်လို့ပြောတယ်မဟုတ်လားအဲဒါကြောင့်တခါတန်းကြီးစိတ်ထဲမသိပြီးကျင်နေတာဟာကိုမှတ်ွက်ဒီကောင်းလိုက်တာကောင်းလိုက်တာဆိုကောင်းလိုက်တာလို့ဖြစ်နေဟောချွတ်မှတ်လို့ကောင်းရင်ကောင်းရင်နဲ့မှတ်ွက်တဲ့ချိန်ဖြစ်ဖြစ်နေမဲနဲ့ကောင်းရင်ကောင်းရင်နဲ့နေဖြစ်ဖြစ်ဒီပျောက်ပြီးတော့ကောင်းလိုက်တာနေလို့ကောင်းလိုက်တာမှတ်လို့ကောင်းလိုက်တာအဲ
ဘုရင်တို့တွေတရားတွေအားထုတ်ပြီးတော့တမာတိရှင်လေးတွေရလာတယ်ပေါ့ဒါမြတ်စွာဘုရားဇေတဝန်ကျောင်းတော်မှာသတင်းသုံးတော်မူတဲ့အခါဟောတော်မူတဲ့ဒီတမာတိတုတ်တယ်ရန်တို့တဲ့တမာတိဖြစ်အောင်ကြိုးစားကြတမာတိရအောင်အားထုတ်ကြနံပါတ်1သမာဓိဘိက္ခဝေဘာဝေထသမာဟိတောယတဗုဒ္ဓံပဇာနာတိသင်တို့သည်သမာဓိဖြစ်အောင်ကြိုးစားကြစိတ်တည်ငြိမ်မှုသမာဓိရလာပြီလို့ဆိုရယောဂကိုယောဂအတိုင်းနာကိုနာအတိုင်းအနိစ္စကိုအနိစ္စတိုင်းဒုက္ခကိုဒုက္ခတိုင်းအနတ္တကိုအနတ္တတိုင်းဟုတ်တိုင်းမှန်စွာသိမြင်လာရမိမယ်။နော်
ti mien la li me. Chi go chi den ti mien la li me. A chi ne di ne kai la li me. No? Era una bette. Amari piang chusa. Nero tamari yala vi sui yo yo de nao nande anisa wa nisa de doka wa doka de nada wa na apshe apshe de apshe apshe de. Shin shin ne ne mien la li me. มีลาเดอะตัวตาจองบาอโจเมียตะเลเปียกะยาโดดิยุคเนี่ยธรรมติงการะเตยะเนี่ยอเมมะเปียตะเลเตยะพิปิสิเตทุกขะทิสสาโกมีสิเตตะอโจဖြစ်လာတယ်သမာတိကြောင့်သမာတိရှင်ရလာသောပုဂ္ဂိုလ်ဒီသမာတိဆုံးအားတို့ကြောင့်သမာတိတတ္တိကြောင့် ဒီယုတ်တဲ့နန္ဒပါရမတ္တသတ္တရဲ့စက္ကန်နဲ့စက္ကန်နဲ့ဖြစ်ပြီးပစ္စည်းမှုလက္ခဏာတက်ကိုထိုးသွင်းပြီးမြင်လာလိမ့်မယ်။နံပါတ်၁ဒုက္ခသစ္စာကိုပိဋ္ဌာတိခြင်းအကျိုးဖြစ်လာ။ညာတို့အခြင်းပုဂ္ဂိုလ်ဒီသမာဓိအချိန်နဲ့စိတ်တည်ငြိမ်မှုသမာဓိတရားတွေရနိုင်မှာရလာမယ်ဆိုရင်ဒုတိယ ဒုက္ခဖြစ်ကြောင်းသမုဒိယသစ္စာကိုပယ်နိုင်တဲ့ကုသိုလ်တတ္တိတွေဖြစ်လာလိမ့်မယ်။ဒါသမုဒိယပဲ။ဒီစိတ်ကြီးသမုဒိယသစ္စာပဲ။ဒီအာယုန်ကြီးသမုဒိယသစ္စာပဲ။ဩသမုဒိယသစ္စာတွေဝင်နေပါလား။စိတ်ထဲမှာသမုဒိယသစ္စာတတ္တိကပ်နေပါလားလို့ချက်ချင်းသိတယ်။ ဒီလိုက်တဲ့ဒုဒ္ဒါကြောင့်မတူပွားဘူးတဲ့ဒီနေရာမှာပေါ်ပြီးဒီနေရာမှာရက်သွားတယ်တဲ့ခင်စရာမင်းစရာတွဲတာစရာလေးဒီပေါ်ပေါ်နေတတ်တယ်တဲ့ပေါ်တိုင်းပေါ်တိုင်းမှာတတိရှိနေတဲ့ယောဂီပုဂ္ဂိုလ်သတိပြတ်တန်းတော့ဉာဏ်ဖြင့်ကိုယ်အမူအရာပေါ်မှာဒီဇိုင်းမှတ်မှတ်ကြည့်နေမယ်နှုတ်အမူအရာပေါ်မှာဒီဇိုင်းမှတ်မှတ်ကြည့်နေမယ်စိတ်အမူအရာပေါ်မှာဒီဇိုင်းမှတ်မှတ်ကြ
Ila dadi, tamari dadi, pinya dadi, polwen lame, meka bawana. Tamudia desa go abjadi, mibi tamudia desa lemma kando vene. Todo ayunu di siye zida de deyabe, siye zida deba, di ayun pongi nga siye me, di ayun polo siye nida. Di ayun o kana li pongi, kana siye me, jaja pongi, jaja siye pong siye me lu. Tamudia desa ya abjad, danya danja deko, mibi lu suye. Now that to the moody at this are to walk with me yara o. Di sikha paya me, di ayun paya me. Etalo, paya ma vedi ni. Etiya. Paya andre mimi ma, tila mege, chodin bhi sangshau thare dweta, tila mege, chanira. Komuya kaya gandoma go sangchau tha bibi, wazigan leba go tindin sangchau tha bibi. Ta wini de kha bolo kore. Kaya gandoma ne wazigan leba go tindin tha do bogo di wini de kha bo chini. Sang zimu chini re dweta cha. Mimi dana ma dila ne bade bido. Numa dan dia masih do. Ila ne bade bido. Soyo si masih do. Ila ne bade bi mimi ma. Lue chao do masih do. Sang si ni le, sang chao ni le. Jisai ha, di ayong di sinye si da. Tobi. Tote tashi ne si masih, tosa koji ne si masih, tuluwa damiya bi malu de si masih. ไปมันนั่นเดี๋ยวยืดดีดาวตรงรูได้สิมิชิบุลาวาลาลิลเล่เล่บัดเอาสกาวเบียวสูจินสิเบียวจูรูได้สิมิชิเจ้าเนี่ยเดี๋ยวคงได้ยันด้วยดอสกาลมาเบียวสูจินรูได้สิมิชิเจ้าเนี่ยเดี๋ยวนั้นสกาวเบียวสูจินมิชิเป็นเพียงดอสกาลมาเบียวบุ
ဒီလာမကင်းနေလူလူလုံကြုံပြီးဖြစ်နေတယ်။ဒါဆိုကာယကံသောမနဝစီကံလေးပါလုံကြုံထားတော့ပုဂ္ဂိုလ်ဟာတဲ့။ဒီလာမကင်းဖြစ်နေတယ်။ဒီလာမကင်း။ချို့ချို့ဒီလာတရားတွေတိုးပွားဖို့အတွက်သာသူကြိုးစားနေမယ်တဲ့။အနုပါဏနာအာဟုဒနာအနုပါဒယဝါယမောဥပါဏနာအာဟုဒနာအနုပါဒယဝါယမော။ မဖြစ်သေးတဲ့အာဟုသို့စိတ်တယ်မဖြစ်အောင်လုံလဝရိယတင်ပြီးကြိုးစားဖြစ်တယ်။ဖြစ်ခဲ့ပြီးတဲ့အာဟုသို့တွေနောက်တဲ့ပေါ်ကွင့်မရအောင်ကြိုးစားနေတယ်။တသမပဒံလို့ခေါ်တယ်။သမပဒံဆိုတာဝရိယ။ဝရိယသည်ဝရိယမကင်သည် ဖြစ်ခဲ့ပြီးတာကိုလည်းဖြစ်ခဲ့ပြီးတာအာဟုတုကိုပြန်မတွေးတော့မဖြစ်သေးတဲ့အာဟုတုကိုလည်းပဲမတွေးတော့ဘူးမပြုလို့တော့။သမာဝါယမမကင်ကိုသမာဝါယမမကင်ဆိုတဲ့သမာဓိ။သမာဓိမကင်သုံးပါးထဲမှာတတိဝရိယသမာဓိသုံးပါး။ ထို့သောသုံးပါးထဲမှာဝရိယမကင်သည်သမာဓိဒီပေါ်တဲ့ဝရိယကိုဆင်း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 ပြီးကျူးစားရစူးစူးဆိုက်ဆိုက်ကြည့်နေတဲ့တတိဇွဲလုံးလာဝရိယတင်ပြီးတော့ကြည့်နေတဲ့ဝရိယသမာဝါယမထို့ထို့အာယုံတို့သည်စိတ်ကိုတည်ငြိမ်စေတတ်တယ်စိတ်ကိုငြိမ်အေးစေတတ်တယ် ပူလောင်ခြင်းသဘောတည်းကိုဝေးကွာပြီးတော့တည်ငြိမ်အေးချမ်းစေတတ်တဲ့တတိဖြစ်တယ်။ဒါကြောင့်မလို့မြတ်စွာဘုရားကသမာဓိတည်ပေါင်းပူဇာ။သမာဓိရလာပြီသမာဓိတည်းပေါ်လာပြီဆိုရင်အရှိကိုအရှိတိုင်းသိလာမယ်မရှိကိုမရှိတိုင်းသိလာမယ်။တောင်ယောဂီတို့ကိုထိုင်နေစဉ်ရှိပြရနေစဉ်သွားနေစဉ်လာနေစဉ်အရိယာပေါ်တဲ့အရိယာပေါ်တဲ့မှာတတိနဲ့ အဒီနသိစီပြမှတ်ဖို့အတွက်ပြောပြတယ်။ဒါဘုရားရှင်အလိုတော်ကြောင့်သမာဓိရလာပြီဆိုရင်တဲ့သမာဓိတော့ယထာဘုဒ္ဓံပဇာနာတိဟုတ်တိုင်းမှန်စွာမြင်တော့တာပဲ။ဘာဒီမြင်တယ်လို့မေးတော့ဘာဒီမြင်လားမလဲလို့ဆိုယထာဘုဒ္ဓံညာနာယတတပရိယတိတတ်ပါဆို။ဟုတ်တိုင်းမှန်စွာညွန်ပြနိုင်တယ်။ တရားလေးကိုပဲနားလို့တယ်အရှိတို့အရှိတိုင်းညွန်ပြနေတဲ့တရားကိုပဲအလိုရှိတယ်ခန္ဓာနဲ့ပတ်သက်ပြီးတော့တရားလေးကိုနားလို့တဲ့စိတ်ရှိတယ်ယုံနဲ့ပတ်သက်ပြီးတရားတွေနာနဲ့ပတ်သက်ပြီးတရားတွေယုံနဲ့ဓမ္မသင်္ခါရနဲ့ပတ်သက်ပြီးတရားတွေဒီကိုနာယူလို့တယ်မှတ်သားလို့တယ်သုံးသပ်လို့တယ်ဆင်ခြင်လို့တယ်သမာဓိရှိရလဲရောက်တတ္တိတက်လား တရားတရားတွေမြဲတမ်းထွက်တက်လာတယ်ဒီတော့ဒီမိမိတဏ္ဍာမှာတရားတရားတွေဆုပ်ယူပြီးတော့တရားအသီးတက်တွေနဲ်အလံဝေးနေတဲ့ပုဂ္ဂိုလ်ကြတော့မြည်သည့်မြင်စိတ်လောကဓာတ်တွေ့တွေ့ကြားစိတ်လောကဓာတ်တွေ့တွေ့နာစိတ်လောကဓာတ်စားစိတ်လောကဓာတ် ရာနာကောင်းစိတ်လောကနာကြံစည်တည်တော်တွေလောကတာသူလောကရန်အာယုန်နဲ့တွေ့တိုင်းတွေ့တိုင်းမှာသီးခံခွန်းလမ်းမှုမရှိနိုင်ဘူးတဲ့ခါကရာဆရာမြတ်ကြီးကဗာပြလဲဆိုတော့လူတို့ဟာအမိုက်ကားကြီးနဲ့တူတယ်လူတို့ရဲ့ဘဝ အမိုက်ပြတဲ့ကားကြီးနဲ့တူတယ်။လမ်းဆောင်လမ်းကွာတိုင်းမှာအမိုက်တွေလူတွေစုထားတာတွေအကုန်ထက်။အကုန်ထက်။အကုန်ထက်တော့အမိုက်တွေကားထဲမှာပြေးလာ။တစ်ခါတည်းတချို့ချို့လမ်းတွေမှာအမိုက်တွေပြုတ်ကျကျလိုက်တာကြည့်မကောင်းချူမကောင်း။ ဒါဥပမာလေးပြောပြတာဒီခန္ဓာကိုယ်ဟာပုထုဇဉ်တို့ရဲ့ဘဝခန္ဓာဟာ
အမိုက်ပုံကားနဲ့တူတယ်သူအမိုက်ပုံကအမိုက်ပုံကသည်ကိုယ်ကောင်းကိုမပြစ်ချဖို့လိုတယ်အမိုက်ပုံကိုအမိုက်ပုံကအမိုက်တွေကိုယ်ကောင်းကိုလာမထိဖို့လိုတယ်ဝိဝေကချောင်နေဖို့လိုတယ်သွားနေတယ်ကိုယ်စီကအိမ်ကအမိုက်တီးလို့ကိုအိမ်ကအမိုက်တီးရောအမိုက်တက်ကအမိုက်တီးကားထဲမှာပြည်နေတယ်အဲ့တော့မိမိကဒါဥပမာလေးပြောပြတာမိမိတို့ရဲ့စိတ်စဉ်ထဲမှာသူအမိုက်တီးကိုဒေါသအမိုက်တီးလောဘအမိုက်တီးမောဟတီးမာမာနအမိုက်တီးဥပမာဒီနေ့ဥပမာယခန္ဓာခန္ဓာကိုယ်ဒီဥသောကာကြီးမှလည်းပဲလောဘဒေါသမာမာနအိတ်တမိစ္ဆစတဲ့အာဟုသောအမိုက်တီချဲ့ထားတယ်တဲ့ဘုရုသဘောပေါက်တယ်နော်ကိုယ့်ကိုယ်ကိုနားလည်ဖို့အတွက်အော်ရှိသူတော်ကောင်းကြီးကဥပမာလီပြပြီးမိန်တော်မူခဲ့တာလေအပြင်ကအမိုက်ပုံကားကြီးလိုပဲတဲ့ပြစ်ချခံရလို့ရှိရင်အဲ့ဒီနေရာညက်ပတ်တော့တာပဲရုပ်ကြရင်လည်းညက်ပတ်နေသလိုပဲတဲ့ထို့အတူဒီခန္ဓာ၅ပါးမှာဘုရုဇင်တို့ရဲ့တဏ္ဍာမှာဒီခန္ဓာကိုယ်ထဲမှာအမိုက်တည်ထည့်ထားတယ်ကိလေသာတုသောအမိုက်တည်ထည့်ထားတယ်1500ကိလေသာတုသောအမိုက်တည်ထည့်ထားတယ်တဲ့သူအမိုက်ကားကြီးဟာခန္ဓာကြီးရောအမိုက်ကားကြီးသူအမိုက်တွေကိုယ်ကောင်းကိုလာမထိဖို့လိုတယ်တချို့ပုဂ္ဂိုလ်တွေကသာအာယုံကြောင်းရင်ခံပြီးတော့ဒေါသတွေဖြစ်တယ်အမိုက်ကိုယ်ကောင်းကြပြီလောဘနဲ့လမ်းပြီးအရှင်ခံလိုက်ပြီးကိုယ်ကောင်းကိုကြပြီဒေါသနဲ့အရှင်ခံလိုက်ပြီးကိုယ်ကောင်းကိုကြမောဟနဲ့မောဟဒုအမိုက်တီကောင်းကြပြီမန္တီတက်အိဒါမေဇီယာတွေတက်ဌိနမိတ်တာတွေဩဒိဇာကုကုဆာတွေတက်အဲ့ဒါအမိုက်တီပဲအမိုက်တီကောင်းကိုကြပြီဆိုရင်ကိုခံရသိပင်မှန်းပြီသက္ကာရမတွေမှာအများကြီးအမိုက်တီသာသမီတွေကပြစ်ချလိုက်တဲ့အမိုက်တီကလည်းတပုံကြီးညီကောင်မောင်နှမတွေပြစ်ချလိုက်တဲ့အမိုက်တွေကလည်းတပုံကြီးခံနေရတာကိုဘယ်လောက်ခံနေရကိုသိကိုကသူအမိုက်ကိုကိုကောင်းကိုမထီအောင်ချောင်လွှဲနိုင်တဲ့ပုံကိုကြတော့တက်တရာရတရားအထုတ်တယ်ဆိုတာကသူအမိုက်ပုံသူအမိုက်တွေကိုကောင်းပေါ်မထီအောင်သတိပဒံတရားတို့ဖြင့်ချောင်ွဲနေတာတရားထိုင်နေဆိုတာသဘောပေါက်တယ်နော်မိမိတို့သဏ္ဍာန်ထဲမှာအမိုက်ပုံကြီးဒီခန္ဓာကိုယ်ကအမိုက်ပုံကားကြီးအဲ့ဒီတော့ကိုယ်ကောင်းကိုထိပြီးလောကရန်တစ်ခုကိုအကြောင်းကြောင့်ဒိုင်းနေထိပြီးမြည်တည်ကြမကျင်တတ်တာတွေဖြစ်တယ်အာအဲ့ဒါမှတစ်ခါတည်းကြလို့ရှိTV ကိုကြည့်ပြီးတော့ခေါင်းဝလာထိတာရှိသေးတယ်။ TV ကြည့်တော့မကျင်တဲ့ပုံကိုယ်တွေများလှမ်းတွေ့ဒေါသဖြစ်။ဟောမမြင်လို့တဲ့ပုံကိုယ်တွေမြင်ရလို့ရှိဒေါသတွေအမိုက်တီခေါင်းဝထိ။ညာလဲတယ်နော်။မြင်ရပြီကြားရပြီမကြားချင်တဲ့ပုံကိုယ်တွေအတန်ကြားနေရပြီစိတ်ထဲမှာဘာဖြစ်ပြီ။မကျင်မနဲ့အမိုက်ကောင်းကွာမိုက်ထိပ်ပြီးဥနောက်ကမိုက်တီဖုံဖုံပြီးဟုတ်လားထို့ထို့အမိုက်တို့ကိုလက်ခံနေသည်မြတ်ကာလပတ်လို့အမိုက်ပုံးဒီမိမိရဲ့ကောင်းကွာမိုက်ပုံတွေလာကြည့်ရင်ဘာဖြစ်လဲညက်ပတ်တယ်အပြင်မှာအမိုက်ပုံထိကြရဲ့မိုက်တီပြုတ်ကြကြညက်ပတ်တယ်လို့ပဲဟုတ်လားကြည်လင်တန့်ရှင်းလာပါတယ်ဆိုတဲ့စိတ်လောကစကားနဲ့ပြောရင်ဥနောက်ပေါ့ဥနောက်ဟာ
ကုသိုလ်စိတ်နဲ့စေကျော်ထားတဲ့ဥနှောင့်ကြီးတယ်မဟုတ်လား。အာကုသိုလ်တို့ဖြင့်တွေးကြည့်ထားတဲ့ဥနှောင့်ဒီပါဖြစ်တယ်။ပူလောင်တဲ့ပူလောင်ခြင်းနဲ့ငြိမ်အေးခြင်းတစ်ခုရှိတယ်နော်။ဒီသတိပဋ္ဌာန်တရားလက်ခံထားပြီးတော့ကြိုးစားပွားများအားထုတ်နေတဲ့ပုဂ္ဂိုလ်ရဲ့ဥကောင်းသည်ပါဖြစ်တဲ့ဥနှောင့်ဒီခြင်းအေးတယ်။အမှန်ကဒါလိုက်ဒါအဘိဓမ္မာစကားလို့ပြောတာ။ဟရိယဝတ္ထုကကြည်လင်ရင်ဟရိယဝတ္ထုရုပ်သည်ကြည်လင်နေတဲ့အတွက်တကြောင့်ဥနှောင့်ကိုပို့လိုက်တယ်။ဥနှောင့်ကကောင်းတဲ့အာရုံလေးမှတွေးတော်ကြံစည်ပြီးတော့ကောင်းဆုံးအာရုံလေးဖြစ်တယ်။ဟတ္တယဝတ္ထုကနှလုံးသွင်းသည်မှားပြီးတော့မကောင်းတာပြုလို့မရတော့ဥဏ္ဏပို့တော့ဥဏ္ဏကမကောင်းတာလေးကြံမကောင်းတာလေးတွေးမကောင်းတာလေးဖြစ်တယ်။ခေါင်းကိုပါဖြစ်တယ်အမိုက်ကြ။နော်။ဘယ်လိုလောကဓာတ်တစ်ခုတွေ့တဲ့လောကဓာတ်အာယုန်တွေအကြောင်းရင်းခံပြီးတော့ပါဖြစ်တယ်။ခေါင်းကိုအမိုက်ကြ။ညက်ပတ်တယ်။ကိလေသာအညစ်အကြေးတွေကတ်တယ်။ဒီလိုထိုင်လို့ကောင်းသေးရဲ့လား။ကိလေသာအညစ်အကြေးတွေပုံခံရသောခံရသည်တန့်ရှင်းပါမလား။အပြင်မှာအမိုက်ပုံအောင်မှာသွားတင်ပြီးတော့ဘုံကနေပြုတ်ကြပြီဆိုရင်အဲ့ဒီပုံကိုပါဖြစ်တယ်။ဟိုတကူလုံးမှာညက်ပတ်သွားတယ်လို့ပဲ။ညက်ပတ်ရင်ကြည့်လို့ရှောက်လို့ကောင်းသေးရဲ့လား။အနားနေတထောင်လုံးထွက်တော်တာပဲ။နောက်ထိုးဥပမာပဲတဲ့။ကိလေသာဒီသောအမိုက်တီကောင်းပေါ်ကိုရောက်ပြီးစိတ်แท้ကိုလာကပ်ပြီးဆိုရင်ယောဂီမြာဘာဖြစ်တယ်ပူလောင်နေနှလုံးမသာရာဖြစ်တယ်မကြည်မနှက်ဖြစ်တယ်ဟုတ်လားဘုရင်တော်ငငယ်တော်ကကျောင်းဆောက်ဖို့ဆိုပြီးတော့စီစဉ်ကြတယ်ပေါ့အဲ့တော့ဆရာတော်တစ်ပါးကမျိုးမလူကြီးဆိုတော့အဲ့ဆရာတော်ကအာနာပါဝါသုံးတဲ့တော့ကျောင်းမဆောက်ရအစာထုတ်တယ်ဝဲလန်းတဲ့ပဲမလုံရရှင်ပြီးဝဲလည်းမလုံရဒကာကြီးတွေကဒီကိစ္စဒီစာနဲ့ပတ်သက်ပြီးဒီနယ်သံဃာနာကသွားတိုင်မယ်လို့ဘုန်းကြီးကလာတိုင်မယ်တဲ့ဘုန်းကြီးကပါပြောလဲဆိုတော့ဒကာကြီးတို့စာရွက်ကုန်ရင်ရပ်သွားလိမ့်မယ်သူစာရွက်တကုံတော့ပို့လိမ့်မယ်ဒါပေမဲ့အသာလေးပုံချာချတာစာရွက်ကုန်သူရက်သွားလိမ့်မယ်ဒီခံပြီးကိုလှုပ်တင်လှုပ်ထိုက်တာကိုကုသိုလ်ဖြစ်မဲ့လှုပ်တယ်ကိုလှုပ်အာကုသိုလ်ဖြစ်မဲ့လှုပ်တယ်သူတို့ဘာအာကုသိုလ်ယူတာကိုသူတို့ဘာကစီကအာကုသိုလ်နဲ့လာတယ်ကိုကအဲ့ဒီအာကုသိုလ်လက်မခံနဲ့ခေါင်းပေါ်ကိုဗာရောက်ထန်နဲ့တူတယ်အမိုက်ပုံကြတာနဲ့တူတယ်စိတ်နှလုံးဤဟုသောဥနှောင့်ပါဖြစ်သွားလိမ့်မယ်ညက်ပတ်သွားလိမ့်မယ်ဘုရင်ကတီးခံဖို့နဲ့ပြန်ကြာဦးတလနလဆိုသူ့ဟာသူမပြောတော့ပြီးသွားတာပဲဟုတ်လားအဲ့တော့တကကြီးတွေကပါပြောလဲဩတပည့်ရတို့ဆရာတော်ကငဲသားငဲတယ်နော်တော်တော်အစွန်းအစာရှိတယ်ကျောင်းတကတွေကဘာဖြစ်လို့လဲတကကြီးရှင်ဘုရားကတော်သီးခံနေတာတပည့်တော်ကသီးမခံနေဘူးအဲ့ဒီစာဖတ်လိုက်ရင်နှခတ်ကမီးထွက်တယ်ဘုရားနှခတ်ကမီးထွက်တယ်ဆိုရင်ဒေါသဖြစ်တယ်ဒီဘုန်းကြီးကိုလည်းဘာမှမလုပ်ဘဲနဲ့သူတော်ဘာကုသိုလ်လုပ်တာလားကန့်ကွက်တယ်အဲ့ဒါလို့တော့တကကြီးပြောရမယ်လို့လှုပ်ရမယ်လို့သူ့အလိုလေးသီးခံရမယ်လို့ကိုယ့်အလိုသီးခံရင်ချမ်းသာတယ်တကကြီးတို့ရဲ့သီးခံပါမကြပါဘူးစာရွက်တွေကုံသူရက်သွားလိမ့်မယ်ဗဇက်ကအမြုပ်ထွက်လို့ညောင်းရင်ရက်နေလိမ့်မယ်ဗဇက်ကပြောပြီးစီဆဲပြီးစီဆရာတော်တစ်ပါးကသူကြောင့်ချိတ်ကဖြတ်သွားရင်ဆန့်ကန်သွားလို့ချင်းပါအိုးဂေါတမလေးအိုးဂေါတမလေးဘုန်းကြီးကိုလှမ်းဆဲတာလှမ်းအော်တာပူညာမြန်လို့တာမသီးခံအေးစီစီပဲငါဖရာသားတော်ပဲငါသီးခံရမယ်လို့ပေါ့သူပြောပြီးစီသူကအသက်ကြီးပြီကိုအဲ့ဒီဆရာတော်လေးအဲ့လိုစောကားတော့ဘာဖြစ်လဲယူသွားတာသူမကောင်းတာဖြင့်ယူနှောက်ပြီးတောတဲ့မတောရွာတွေမှာသွားတည်တယ်ပြန်ပြန်တော်မူတယ်ပေါ့အဲပြန်တော်မူတာတော့ငုတ်တော်ငုတ်တော်မူတယ်လို့ပြောမှာပဲကုသိုလ်စိတ်မရှိတာပြောတာကုသိုလ်စိတ်မရှိကုသိုလ်လုပ်တယ်မလုပ်ခဲ့တာနော်သူတော်ဘာဒီကုသိုလ်လုပ်တာကိုလည်းမကြိုက်ကိုလည်းမလုပ်ဘူးကဲအဲ့ဒါကောင်းတဲ့စိတ်လားမကောင်းတဲ့စိတ်လားအဲ့ဒါအညစ်အကြေးလို့ခေါ်တယ်နော်
ညကြီးဒီကိုကောင်းကိုရောက်သွားပြီဆိုရင်သူပုဂ္ဂိုလ်ဒီချမ်းသာနိုင်ပါဦးမလားဒါကြောင့်တရားဓမ္မတွေအလုံးသံဃာတော်များနဲ့တရားဓမ္မတွေကောင်းဖို့ကိုအမိုက်မကြစေနဲ့ရှင်းရလားဒီနေ့တရားစကားမဲ့ပြီးရင်လေယောဂီတို့အိမ်ပြန်ရလိမ့်မယ်ပေါ့အိမ်ပြန်ရင်ဘာဖြစ်လိမ့်မယ်ဘုခန္ဓာကြီးကဘာလို့နော်ခန္ဓာ၅ပါးဒီခန္ဓာကအမိုက်တည်းရှိတယ်နော်ပြီးတော့အပြင်မှာအပြင်ကသာသမီးဇနီးမယသမီးသားလင်သားအိမ်ရညီကောင်မောင်နှမဆွေမျိုးတွေအတိုင်းဝိုင်းတွေသူတို့စီကအမိုက်တွေလာပြီးတော့ပုံလာလိမ့်မယ်ဟုတ်လားပုံလာခေါင်းမထိစေနဲ့ကြားရလားပါကောမထိစေနဲ့ခေါင်းကိုမထိစေနဲ့ခြောင်လွဲပေးပါခြောင်လွဲပုံခြောင်လွဲနည်းတွေသင်ပေးလိုက်ပြီဘယ်လိုခြောင်လွဲရမှာလဲသူအာယုန်တွေကိုပေါ်တိုင်းပေါ်တိုင်းမှာဖြစ်ဖြစ်ရှုပေါ်ရှင်ဘုရားကြီးဖြစ်ဖြစ်မရတော့ဘူးဘုရားဟုတ်လားအဲများဥမာတရားကြီးတယောက်ဟောတာဘုရားဖြစ်တာပြစ်တာကိုပြောတော့သူအင်ရှင်မနေမကောင်းဖြစ်ရောက်ကိုတော့ဖြစ်ဖြစ်ကိုခဏထားအောင်အိမ်မှာအင်ရှင်မနေမကောင်းကိုခဏသွားလိုက်အောင်တဲ့တဲ့ပြောတာသူကဖြစ်ဖြစ်မရှိနိုင်ဘူးဘုရားအင်ရှင်မနေမကောင်းအင်ရှင်မသေးသွားရင်တပည့်တော်ရှင်ဘုရားကလည်းကြာကြာလက်ခံမှာမဟုတ်ဘူးလောလောဆယ်ဖြစ်ဖြစ်ခဏရထားအောင်မယ်ဟုတ်အဲယောဂီမလေးတယောက်ပါလဲဘုံဘုရားတဲ့အဖွားနေမကောင်းလို့တဲ့မှားလို့တပည့်တော်ပြန်ရအောင်မယ်နော်အဲ့ဒါလဲဖြစ်ဖြစ်ကိုထားလို့ပြောတာပေါ့ဟုတ်လားဖြစ်ဖြစ်မရှိနိုင်တော့ဘူးနော်ဖြစ်ဖြစ်ကိုမရှိနိုင်တော့ဘူးဘာဖြစ်လို့ကောင်းပေါ်ပါထိတယ်အမိုက်ကြပဲကိုအမိုက်ကြတာကိုသိလားမသိတာဆိုးတယ်မသိတာဆိုးတယ်ကိုရောက်တာရောက်မှချိုဖြည့်ဆည်းရှိတယ်နော်ဘုရားကတော့ပြောတယ်ဒုက္ခသစ္စာဆိုတာယောဂရထားတာနဲ့တူတယ်တဲ့သမုဒ္ဒယသစ္စာယောဂဖြစ်စေတတ်တယ်အစိတ်နဲ့တူတယ်ဟုတ်လားဒါဆိုရင်သမုဒ္ဒယသစ္စာတွေအစိတ်ကိုတောင်းပြီးရင်ဘာဖြစ်မလဲယောဂရမှာပေါ့တရားဓမ္မတွေကအပြင်းမအာယုမန္တမြတ်ကြီးကအဲ့ဒါယောဂဖြစ်စေတတ်တဲ့ဘာတွေတော့အစိတ်တွေအစိတ်တွေအစိတ်တွေစိတ်ပန်းကိုနွမ်းစေတတ်တဲ့အစိတ်တွေကနော်အကုန်တွေ့ရမှာပဲရှုံရမှာပဲအမြဲတမ်းတွေ့နေရမှာပဲတွေ့ရလို့ရှိရင်ကိုယ့်ကိုယ်ကိုသတိထားတတ်ဖို့လိုတယ်ဟုတ်လားအားထားတတ်ဖို့လိုတယ်ကိုယ်ကောင်းကိုအမိုက်မထိစေနဲ့သင်ပေးလိုက်တယ်နော်ကိုကောင်းကိုမထိစေနဲ့အမိုက်ဒီပုံမှာပဲအမိုက်တကအမိုက်ဒီအများကြီးပဲဟုတ်လားတသံတရားလုံးကလည်းထက်လာခဲ့တဲ့အမိုက်ဒီကိုနော်ထိုတအမိုက်ဒီထိရင်တော့ဘာဖြစ်လိမ့်မယ်မြေဝဲရလိမ့်မယ်တောကတွေဖြစ်မယ်ပရိဒီဝတွေဖြစ်မယ်ဒုက္ခတွေဒေါမနတာဥပါယတာတွေဖြစ်မယ်ဟုတ်လားတောကဆိုတာစိုးရိမ်ပြီးပရိဒီဝဆိုတာမြေပေါက်ကြီးငယ်ကျတာငိုကြွေးရဒုက္ခဆိုတာကိုယ်ပင်မန်းဒေါမနတာဆိုတာစိတ်မန်းတယ်ဥပါယတာဆိုတာရှက်ကြီးတငယ်တက်ပြီးတော့ငိုရဘာဖြစ်လို့ခေါင်းပေါ်ကိုအမိုက်ကျလို့နားလဲပြီနော်ဒါဆိုသောကစရာဖြစ်စရာတွေ့သတိကံကြည့်လိုက်အရှိလားမရှိလားဘယ်စိတ်ပေါ်ပေါ်ဘယ်အာယုံလေးပေါ်ပေါ်အာယုံနဲ့ဒွါရနဲ့တိုင်းမှာသတိကပ်ပြီးတော့ကြည့်ဖြစ်ပေါ်လာတဲ့မြတ်တော်သင်္ကတတရားတို့ကခဏဖြစ်ပြီးခဏပြည့်ဒါကိုမြတ်စွာဘုရားရှင်ကယံတို့သင်တို့သည်သမာဓိဖြစ်အောင်ကြိုးစားသမာဓိရလာခဲ့သည်ရှိသောရုပ်ကိုရုပ်တိုင်းမြင်လိမ့်မယ်နာမ်ကိုနာမ်တိုင်းမြင်လိမ့်မယ်အနိစ္စကိုအနိစ္စတိုင်းတွေ့မယ်ဒုက္ခကိုဒုက္ခတိုင်းတွေ့မယ်အနတ္တကိုအနတ္တတိုင်းတွေ့မယ်ဘောပေါ်ရဲ့လားခန္ဓာကိုဉာဏ်နဲ့ကြည့်တတ်မှာနော်ကိုယ်အမူအရာပေါ်တိုင်းပေါ်တိုင်းမှာတတိနဲ့ထောက်ပြီးကြောင်းကြဆိုင်ပြီးတော့ကြည့်နေတဲ့ပုဂ္ဂိုလ်ဟာ
ကိလေသာ တိဟုသော အာယုန် နမိတ်တိ ကောင်းပေါ်လာ မကြဘူး အတွေးတွေ ဝင်လာတတ်တယ် ခြေတော်က မြတ်စွာဘုရား သမဏနတ်သားကိုပြောတယ်လို့ပေါ့ သမဏနတ်သား တရားတွေ အသေးအံ အားထုတ်ပြီးတော့ လုံလဝရိယတိ အားထုတ်ပြီး ယောဂလေ ယောဂတဲ့သူက လိလာယောဂရှိတော့ မစမ်းမတော့ ဒီတိုင်းပဲ အလုတ်ကိုဇွဲတင်ပြီးအာထုံရအာထုံရင်းနဲ့ငုတ်တုတ်ကလေးတွေတိမ်ထဲမှာတရားမှတ်ရင်းနဲ့ငုတ်တုတ်တွေပြန်လာတော့မှသွားချသူပြန်မှမသိဘူးသူ့ကိုယ်သူနတ်ပြည်မှာနတ်ခန္ဓာသွားရမြည်နတ်ခန္ဓာသွားရတော့နတ်သမီးတွေရှိရနေရရောက်သွားမှမသိဘူးဘိမှန်ပိုင်ချင်းဖြစ်နေတာဒါပေမဲ့သူတရားပဲမှတ်နေ ကိုမှတ်နေတယ်ငါသေသွားမှာငါသေသွားပြီလို့မသိဘူးနော်အဲ့ဒါတော့ ठी ကိုမြန်တာသူရင်တရားကမြန်ပြီးတော့ဟိုမှာနတ်ပြည်မှာနတ်သားနတ်သားသွားဖြစ်တယ်ဆက်ချောင်းနေသားသမီးသားပြေသွားဖြစ်တာအဲ့ဒီတော့သူကတရားပဲမှတ်နေတယ်တရားမှတ်နေမှနေတယ်ဒါမှနတ်သမီးတွေကသိတယ်ဒါယဟန်ဘာကလာတဲ့ကိုတော့သမဏနတ်သားယဟန်နတ်သားပေါ့လေ မြတ်စွာဘုရားပြီးတော့ဒါကမျိုးသမီးတွေနတ်သမီးတွေစကားတွေများနေကြတာကိုသူစိတ်ထဲမှာဩော်ဒီတက္ကမတွေဖျက်ဖူးပြီးတိမ်ထဲမှာဖျက်ဖူးပြီးကိုပြန်သွားတာမဟုတ်ဘူးနော်ဟောဖျက်တွေဖူးပြီးတော့မပြန်ဘူးနော်စကားပဲများနေကြတယ်သူတရားမှတ်တယ်ပြည့်ရကြီးရဲ့စိတ်ထွက်သွားတာတကယ်စိတ်ထွက်တဲ့ကနတ်သမီးတွေကဘာပြောလဲမှန်ကြီးကိုလုံးပေါ်မှန်ကြီးတကူသွားပြ အမောင်နဲ့သားတဲ့ဒီနေရာမှာတရားအားထုတ်မဲ့နေရာမဟုတ်တော့ဘူး။ဒါနတ်ပြည်ရောက်နေပြီ။တရားအားထုတ်ရမယ့်နတ်စည်းစိမ်ခံစားရမယ့်ချီရောက်သွားပါပြီ။အမောင်နဲ့သားလို့နတ်သမီးတွေကမှန်ကြီးထောင်ပြလိုက်တော့မှကြည့်လိုက်တော့ဟာဒုက္ခရောက်ပါပေါ့လား။ဥပဝန်းကြီးလေကြည့်
对，孤独单地下。每年破年过也是一年的，到底个都许多的对待，都得要不嘛？那事情都一样，是前面出发嘛，别的嘛别的，利益偏呀，利益来偏要的，干嘛的？这当地要路，为了干嘛？为了不没有找不木啦？好，基督的名的来说，这现在个的尾巴的呢，年里的帮阿土米的对待叫。就挨了抓到培养起大那么的，第六年度的毛宝宝就杀开的，所以弄了屋里也得过年得门外关，阿头给的，虽然那的皮皮的偏偏一面给的孤独死人嘛，都到都的嘛，不他们说这个阿么讲的，不他们说阿讲的，所以呢，你妈爸妈都离也偏，离也偏偏了嘛，偏那么样，都个，但他们说，老宋说这可能今年嘛，老宋说是阿讲了，抓来就打架。就这样话嘛，俺恁爱到这样的哪来呀？真的，谢谢们，马多大帮多谢。大家记不这么说，谁就这样，就这样在这，说的凭什么？说的嘛，说过了劲了。你谁的看来都嘛说过了劲些的，谁的够包人包人嘛多，谁的顶包？那来票的留的嘛，谁帮个的顶些的哩？出个的的顶到谁的看来这个，谁的得苦？格里的那个的苦多是的，少管的精品，啊，为什么这个？就少管的精品，不能说昨天、昨天、昨天为什么说他妈的嘛？说少管，不他妈阿高米，不他妈说不他妈偏的是的阿基罗是偏的个没，偏偏个偏偏面那个这个阿呀尽量不偏，面对个没输赢的，你骂我嘛？有人呢，我说没关系嘛。每年婆娘包面，白露面的嘞，白露面嘛嘛嘛面多呀嘛嘞，有的也进来变了嘞，骗你的对的，男的也进来变了，骗他对的，有的也进来变了骗你的，男的也进来骗你的对的，有的也男的也来骗的，那骗你的骗你的我对的，不然嘛，有股骗心的包对的，男的也进来变了，男的嘛嘞骗的对的，骗他对的。有的人来骗你，比骗你的；男的人来骗比骗你的。比如，哥看了娃的就来骗了，哦，都是看了来骗你的，都是有的人来骗你的，都是男的人来骗你的，都是有的人男的骗比骗你的。哥把王你妈洗的，不过嘛，人家都的，公路骗你的，公路骗你的，公路骗比公路骗你的。这老家路这个弯路，这家伙来这公路嘛，西家公路看了一下都认得。阿弥的，有的人都的骗骗你的，有的人都的骗骗你的，男的人都的骗骗你的，骗骗的，有男的帮都的骗骗你的，心心念念滚个个，你的不够的的，骗个，嘿，老大帮么骗骗呢？自由冲咱们西部挂的老面，那你要么骗骗呢？自由冲咱们西部的。阿皮六路，他哪里去的？不一样去的，所以他们看到过阿弥的路念的经，为的那么没有你看到过伊犁首都阿弥陀，白罗嘛没路过，白罗嘛没去过，没标过，哎，你在地古去的？啊，有的寂寞阿弥的，啊，对的看阿弥陀，阿娃都在对马达路去的，哎，你谁在地去的？看的谁在地去？他哪里阿里去的？我一样的记得，免费看那些，别信，两笔免的，都该都不够的。每年不年没报备呢，都有冲咱们机会，培养也筹码。再说培养起筹码个，一个的毛，一个是两的嘛，有的，这苦到谁苦，这苦的更好了。太阳有几度？看那表里嘞，个拢了我里的，看那好几。太阳那边说，好几的几嘛里嘞，个个没视力没比几啊，别乱掐比。看那个面里嘞，包里嘞都看那天香不？三比几呢呀？要你嘛，有几的说没有道理嘞，好几的几个，好像好弄嘞，提起来。哎，太阳也嘛喽，一路哎一路看那个面里喽，得得弄出来啊，记得超温，别那么太阳也嘛喽。发表了嘞，他那底下的水果嘞，
ရာတရားတွေစုပ်တယ်ဝိရိယလည်းမရှိဘူးဆရာသမားတို့တဲ့ပုဂ္ဂိုလ်ဘယ်လောက်ပဲပြောပြောခွေးပါးကိုစောင့်တည်တယ်လို့ပဲခွေးပါးကိုစောင့်တည်တယ်လို့ပဲအဲကြောင့်မလို့တရားမရထိုင်တဲ့အဘဘပုဂ္ဂိုလ်လို့ဘုရားကတော့ထောက်တယ်ဒါတွေရမရှိဘူးဒါဝိရိယတရိသမားတွေပညာတွေမရှိဘူးသဘောကအဘဘတရားမရထိုင်တဲ့ပုဂ္ဂိုလ်တဲ့ဆိုဆုံးမှဖြစ်တဲ့ပုဂ္ဂိုလ်ရာတရားတချို့ပုဂ္ဂိုလ်တွေကြတော့ဥဒ္ဒေမတိကြောင်ညာဆိုင်ပြီးတော့အရှိခန္ဓာနဲ့အတိညာကိုစဉ်းစားပြီးကြည့်ပြီးတော့ဝေဒနာမပြောနဲ့ခန္ဓာအသွေးတွေခန့်ချောက်အရေးတွေစုပ်ပြဲသွားပြီးစဉ်ဘယ်တော့မှလောက်ဆုတ်ခြင်းမရှိတယ်အဲ့ဒီတတ္တိတဏ္ဍာန်ပညာတွဲထားတဲ့ယောဂီပုဂ္ဂိုလ်ကြတယ်တရားရဖို့တရှင်ချင်းလေးမှာဒီဝေဒနာရဲ့လက္ခဏာကိုကြည့်တာကိုနာတာကိုမကြည့်ဘူးနာရာကျင်နာကိတ္တခဲတာကိုမကြည့်ဘူးခန္ဓာဝေဒနာရဲ့လက္ခဏာကိုကြည့်အဲ့ဒီခန္ဓာဝေဒနာသဘောကိုခေါင်းပေါင်းနေအောင်ပေါင်းနေတယ်ကြည့်လိုက်တပြုတ်ပြုတ်တလုံးလုံးဖြစ်လိုက်ပြက်လိုက်ဖြစ်ချင်းဖြစ်ချင်းကိုပဲမြင်နေတာဝေဒနာမရှိဘူးဖြစ်တဲ့နဲ့ပြစ်တာပဲရှိတယ်။ဩဝေဒနာဆိုတာမရှိဘူးဖြစ်တဲ့နဲ့ပြစ်တာပဲဒါပဲမြင်နေအမှန်ကောမှန်လေးညာနဲ့မြင်နေတယ်အဲ့ဒါပါကြောင့
ခန္ဓာကိုယ်ကဘယ်လိုပဲဖောက်ပြန်ဖောက်ပြန်ဝေဒနာနဲ့ငါမရောဘူးတဲ့ကိုယ်သာနာလို့စိတ်မနာဘူးတဲ့ရုပ်ကတော့အမြဲတမ်းဖောက်ပြန်အော်ဖောက်ပြန်လေးပိုကြိုက်တယ်ဝေဒနာပေါ်လေးပိုကြိုက်တယ်ဘုရင်တို့ကဝေဒနာပေါ်လေးပိုကြိုက်တယ်ဒါလေဒီဆရာတော်ကြီးကခွေးတကောင်ထញက်ခဲပေးလိုက်လို့ရှိကွာသိပြောသလိုပဲတဲ့ခွေးတကောင်ထញက်ခဲရလို့ရှိပေးလိုက်လို့ရင်သိပြောသလိုပဲတဲ့ကမ္မဋ္ဌာန်းကားထုတ်တဲ့ယောဂီပုဂ္ဂိုလ်သည်ဒုက္ခဝေဒနာလေးပေါ်ပိုကြိုက်တယ်ကွာခွေးတညက်ခွေးတညက်ခိုင်တညက်ခိုင်ရတယ်လို့ပဲ။ဒါကြောင့်လဲဆိုဝေဒနာမပေါ်ရင်တော့စိတ်ထွက်လိုက်ဟိုရောက်တယ်ဖမ်းရတာစိတ်ကိုဖမ်းရတာခက်။ဒီဝေဒနာဒုက္ခဝေဒနာပေါ်ပြီးတော့ဒုက္ခဝေဒနာလက္ခဏာမှတ်ပြီးတော့အိုးဒါလေးကိုမှတ်ရတာ။ဒါသူ့အလို့သူ့ကိုယ်အလို့သူ့အလို့မှတ်စရာမှတ်နေတာမှတ်တာဒီဖြစ်ဖြစ်နေမနေကြိုက်ပြီးနေတာ။အဲ့ဒါလိုမှတ်ရင်ဒီလိုမှတ်နေတဲ့ဉာဏ်အရည်သွေးတွေအာကောင်းလာတဲ့ယောဂီပုဂ္ဂိုလ်ဟာဒုက္ခဉာဏ်ဖြစ်သောဒုက္ခသမုဒ္ဒိဉာဏ်ဖြစ်သောဒုက္ခနိရောဓဉာဏ်ဒုက္ခနိရောဓကာမိနိပရိပဒဉာဏ်ဖြစ်သောဒီခန္ဓာအဆုံးကိုတချင်ချင်းလေးမှာဒီခန္ဓာဒုက္ခအဆုံးကိုယုံထွက်သွားမယ်အနည်းငယ်သောအရှင်လေးမှာဒုက္ခအဆုံးကိုဉာဏ်ကယုံထွက်သွားမယ်ကြည့်နေရင်ကြည့်နေရင်နဲ့ပဲရုပ်ထွက်သွားလိမ့်မယ်။ရုပ်ထွက်ပြီဆိုဖြစ်ဖြစ်ကိုဖြစ်ချင်းဖြစ်ချင်းကိုနေလေပိုင်းကပြောခဲ့ပြီဖြစ်ချင်းဖြစ်ချင်းကိုဖြစ်ဖြစ်နေမယ်နဲ့ကိုက်ရီကိုက်ရီကိုက်ရီကိုက်ကိုက်ပြီးနေရင်နဲ့ညာရည်သေးကအဆုံးကိုကျေစုပြီးသွားတာပဲ။ဖြစ်စီရလည်းမရှိဖြစ်စီရမလည်းမရှိအနိစ္စလည်းမရှိဒုက္ခလည်းအနတ္တလည်းမရှိဘာမှမကောင်းတာဘာမှမရှိကောင်းဆုံးညီအေးတဲ့ဓာတ်တတိကိုညာကညှက်ကပ်ပြီးမြင်မောက်ပြီးသွားတာမျက်မှောက်ပြုတ်ပြီးတော့ပြုမှန်းကိုသိတယ်အော်ချုပ်ငိမ့်သွားပြီကိုဖြတ်ထုတ်ပြန်သိတယ်ချုပ်မှန်းသိတယ်ချုပ်ငိမ့်သွားတာကနေပါချုပ်မှန်းသိတာကမညာအဲ့ဒီမစ်ဇောရဲ့နောက်ကမှဖို့ဇောကဖြစ်ဖြစ်ကိုတစ်ချက်တစ်ချက်မြင်ပြီးတော့ဖြတ်ဆုဖြစ်ချင်းဖြစ်ချင်းကိုကြည်ရင်ကြည်ရဲ့ဖြတ်ဆုဖြစ်ဖြစ်တည်းမရှိတယ်မဖြစ်မဖြစ်တဲ့ဒီတော့တိဗန္နတကိုဖြတ်ဆုမျက်မှောက်ပြုတ်ညီချမ်းသာတယ်ချူချိုင်းမဝင်လေထွက်လေမရှိဘူးနော်။ကိုဝင်စားတဲ့အခါချူချိုင်းမဝင်လေထွက်လေမရှိဘူး။ကိုရက်နေတယ်။သင်္ကတဒုက္ခတွေအကုန်ရက်နေတာ။အသင်္ကတတဲ့မပြုတ်မပြင်းပင်ကိုကြီးအေးတဲ့ဓာတ္တိကိုမျက်မှောက်ပြုကြီး။ရုပ်ပုဂ္ဂိုလ်တော့3မိနစ်ရော5မိနစ်လောက်ကြီးအေးပြီးနေတတ်တယ်။ချူပုဂ္ဂိုလ်တဲ့ဝတိပုံနဲ့အောင်ကြိုးစားတဲ့ပုဂ္ဂိုလ်ဆိုရင်10မိနစ်15မိနစ်နာရီပြတ်အဲ့လိုရလာတတ်တယ်။အဋ္ဌံတင်ပြီးတော့အထုမယ်ဆိုရင်တော့အဲ့ဒါလိုရသွားတယ်။သို့သောမေကာတော့တကြီးနာဆော့ပြဖို့ဇောရဲ့တကြီးနှစ်ချင်းအများဆုံးသုံးချင်းဆော့ပြပစ္စဝခဏညာဖြစ်သွားတာ။ပစ္စဝခဏဆိုတာဆင်ခြင်တတ်သွားပြီ။ဩငါအပေတကားပိတဲ့အတိရသွား။ကျန်တာတယ်နေလို့ထိုင်ရင်ကောင်းတဲ့ခန္ဓာကိုပေါ့ပွားရှင်လန်းကြီးပြီးတော့ဖြစ်ပစ္စဝခဏညာတတ်တယ်။ဘာလို့ဝန်တူကြီးထန်းထားတဲ့ဝင်လို့ကြီးတခုကိုပြစ်ချလိုက်တယ်လို့
အလားထားရတဲ့ခန္ဓာဝန်တို့ကြီးတို့လေးပြီးနေဘူးထဲမှာထမ်းလာတဲ့ဝန်တို့ကြီးတို့ကိုဖြစ်ချလိုက်တယ်လို့ပဲ ညင်ကကိလေသာတိဟုအပယ်လေးဘုံရောက်စီနေတဲ့ဒိဋ္ဌိဝိသိကိတာသီလပရမနာမအိတ်တာမေစီယအောက်တန်ရောတန်ရောစီငါးပါးအထုတ်ကြီးကိုဖြစ်ချလိုက်တာခန္ဓာပေါ်ပါခြင်းနံပါပဲအဲ့တော့ပေါ်ပါသွားပြီဆိုရင်တော့ပြုံးပြုံးလေးပဲဩဒီလိုကောင်းလေးညံ့ချင်းချင်းလေးကောင်းလေးတညင်းချင်းလေးဩမြတ်စွာဘုရားဆုံးမတယ်ဟောလိုက်တာကောင်းလိုက်တာဩဘုရားရှင်ဘုရားဘုရားကိုဥရှာလို့မဝအောင်ဖြစ်သွားတယ် အဲ့ဒီညံလေးတွေရသွားပြီဆိုဘုရားကဥရှာလို့မကြည်လင်တဲ့ဒါစိတ်ကကြီးလိုက်တာဘယ်လိုပေါ်ပေါ်ချွင်းပြီးဖြစ်နေအလွန်ကြည်လင်တယ်ဒါကြောင့်မလို့ရှင်သာရိပုတ္တရာမထေရမြတ်ကဒီတော့ဘုရားသမားထားပြီးတာတော့အရှင်အာနန္ဒကမြေငါ့ရှင်သာရိပုတ္တရာသင်ရဲ့မျက်နှာတွေကြည်လာကြည်လားသင်ရဲ့မျက်နှာတွေကြည်လာကြည်လားဘယ်လိုနည်းသဘောနဲ့နေခဲ့တယ်လဲဘယ်လိုနေခြင်းပဲနေခဲ့တယ်လဲ အရှင်အာနန္ဒတဲ့သတိပဋ္ဌာန်တရားလက်ခံထားပြီးတော့ဒုက္ခဆုံးယုံချွတ်ပြီးနေခဲ့တာပါပဲနိဗ္ဗာန်ကိုအာရုံပြုပြီးနေခဲ့တာပါပဲပြီးတော့အရှင်တို့ဓမ္မတိမြတ်ကိုရှင်ရမတိမြတ်ကလည်းသတိပဋ္ဌာန်၄ပါးကိုပဲအမြဲတမ်းလက်ခံထားပြီးတော့နိရောဓပါလဝင်စားခဲ့တယ်ဝင်စားနေတော့တဏိကြတော့အရှင်မောက္ခလာမတိမြတ်ကကြွားသွားတယ်။အရှင် နုရမထေမြတ်ကအဟောတုကံအဟောတုကံသောချမ်းသာတယ်ချမ်းသာတယ်ချမ်းသာတယ်စီကရေရွတ်ပြီးတော့ဥဒ္ဒံကျူတော့ရှင်မြတ်ထိုင်းစုကြောက်လာတယ်ရှင်မောက္ကလမထေမြတ်ကဒိဗ္ဗသောတာကိုဒိဗ္ဗသောတာဇာအဘိညာဉ်တခုကိုလွှင့်မြန်စွာရထားတယ်ရှင်မောက္ကလဆိုတော့အရှင်အနုဒ္ဒနာရတော့မရှင်နုဒ္ဒတဲ့ဘယ်လိုနေလို့ရှိချမ်းသာတယ်လဲဖေ ငါရှင်မကလန်တဲ့တတိပဋ္ဌာန်တရား၄ပါးကိုလက်ခံထားပြီးချမ်းသာတာပေါ့တတိပဋ္ဌာန်၄ပါးကိုဆုံးအောင်ဘယ်လိုအားကိုအမူအရာပေါ်မှာတတိကပ္ပဉာဏ်နဲ့ကြည့်နေတယ်ဝေဒနာအမူအရာပေါ်မှာလည်းတတိကပ္ပဉာဏ်နဲ့ကြည့်တယ်စိတ်ပေါ်မှာလည်းတတိကပ္ပကြည့်သဘောပေါ်မှာလည်းတတိကပ္ပပြီးတော့ဖြစ်ပေါ်လာတဲ့မြတ်သောအာယုန်လေးဟန်သူ့အသူဖြစ်ပြီးသွားတော့ပြည့်နေတာပဲမြင်လာပေါ့ သူသဘောသူဖြစ်ပြီးတော့ပြည့်နေတာလေးပဲမြင်နေတယ်ဖြစ်တာလေသူကိစ္စပြည့်တာလေသူကိစ္စအစားထုတ်လာတယ်လေသူကိစ္စချုပ်ပေါက်သွားတယ်လေသူကိစ္စဩခန္ဓာကိစ္စသူဟာသူဖြစ်နေတာသူဟာသူဖြစ်နေတော့ပြည့်နေတာမြင်ချမ်းသာတာပေါ့ရှင်မောက္ကလမထေရကသာဓုသာဓုငါရှင်တဲ့ငါရှင်လို့ကဲ့သူတို့ရောကောင်းကြီးတွေနဲ့တွေ့ရတာဈီစကားကြီးကြတာကျင့်ရလှပါတယ်ဗျာအဲရောအရိယာယဟန္တာတွေလေသတိပဋ္ဌာန်တရားနဲ့နေလ
တရားနဲ့ပတ်နေတာကာယ ानु ဘာဒနာဝေဒနာစိတ်တည်းအမှတ်နဲ့ပတ်နေတာချမ်းသာအောင်နေတာကိုဒါချမ်းသာတဲ့လမ်းကိုအမြဲတမ်းထိုင်တဲ့တတိထားတဲ့ဒီတော်တဲ့တတိလားတဲ့တတိအမြဲတမ်းတတိနဲ့ပြတ်ထန်းသောညံတဲ့ဖြစ်ဖြစ်နေမင်းနဲ့ကိုက်ပြီးတော့တတိမြဲနေတာကိုတတိမြဲသမာဓိမြဲတဲ့သမာဓိမြဲညံကကြီးပြီးတော့ခန္ဓာအဆုံးကိုလိုချင်သလိုဏိရောဓသက်စာကိုမျက်မှောက်ပြုပြီးတော့ဝင်စားခန္ဓာဖလားသမာဘက်ကိုဝင်စားနေတာပေါ့ဒါကြောင့်ယောဂီတို့တရားဆိုတာဒီအမြဲတမ်းလို့မိမိရဲ့စိတ်စဉ်ထဲမှာဖြစ်ပေါ်လာအာယုန်တက်ကိုညံကပ်ပြီးကြည်မှဒါလေသမာဓိအချိန်ရထားသောပုဂ္ဂိုလ်သည်ဒုက္ခဆုံးကိုတစ်ချိန်ချိန်မှယုံထွက်လိမ့်မယ်လို့သဘောပေါက်နားလည်ပြီးတော့ကျင့်သုံးနိုင်ကြပါသည်အာထုနိုင်ကြပါသည်အာထုဆဲအာထုရတံဖြစ်သောဒါနသီလစေရနာကံနှင့်တဟဝိပဿနာဉာဏ်သည်မဲ့ဉာဏ်ကိုကျေးဇူးပြုလို့နိဗ္ဗာန်ချမ်းသာသောချမ်းသာမြတ်ကြီးကိုဘုရားတပည့်တော်မြတ်သိဉာဏ်တော်သိဉာဏ်တို့ဖြင့်မျက်မှောက်ပြုရပါလို့ဘုံသောရေလို့ဉာဏ်ညာဆူတောင်းရကုန်ရသည်တောင်းသည်ဆွတ်တိုင်ပြည့်စုံနိုင်ကြပါစေကုန်သတည်းကဲကုသိုလ်တရားတွေရင်ဝယ်ပိုင်ပြီးတလောကလောကမြတ်တာဖြန့်ဝေကြမှာထေရမညာတတဝချမ်းသာကိုစိတ်ငြဲကြပါစေအန္တရာကင်းဘေးတွေရှင်လည်းငင်းချမ်းသာကြပါစေ။အောက်အယမညာသရဝါချမ်းသာကိုစိတ်ငြဲကြပါစေ။အန္တရာကင်းဘ
ဘေဒွေရှင်လည်းငင်းချမ်းသာကြပါစေ ညန္တာစေကြဝလာ မြတ်တရဝချမ်းသာကိုစိတ်ငြဲကြပါစေ အန္တရကင်းဘေဒွေရှင်လည်းငင်းချမ်းသာကြပါစေ တရားဟောတရားနာမြတ်တရဝချမ်းသာကိုစိတ်ငြဲကြပါစေ အန္တရကင်းဘေဒွေရှင်လည်းငင်းချမ်းသာကြပါစေ ကိုယ်စိတ်နှဖျားဘေးရန်ကွာကျန်းမာကြပါစေ ကိုယ်စိတ်နှဖျားဘေးရန်ကွာရှမ်းသာကြပါစေ မေတ္တာနှလုံးကိုယ်စီသုံးချွင်မြုံကြပါစေ မေတ္တာယံသို့သောသမှုအဘူကင်းပါစေ မေတ္တာယေချံကိုယ်စီဖြင့်အေးချမ်းကြပါစေ ခန္ဒီနှလုံးကိုယ်စီသုံးချွင်မြုံကြပါစေ ဒုမေတ္တာစွမ်း ကဝါလွံအေးချမ်းကြပါစေ ဒုမေတ္တာစွမ်း ဘဝလွံငြိမ်းချမ်းကြပါစေ ဤသို့ပြုရမြတ်ပုံညာကြောင့်မတ္တခေမံဤနိဗ္ဗာန်ကိုဧကံထောက်ချောင်းရောက်စေသောယနေ့ဟုအာတောတမြမြဘာဂကိုမိဘဆရာမြို့တန်ဟာကိုမာစောင့်ချက် ကိုယ်ဆောင်နကအရင်စ၍ရှိသမျှလုံးစုံဘုံသုံးစေတဖြည့်ဖြည့်သမျှရှိရှိသမျှဝေနေရသူရာကြပါစေ။ဘင်္ဂဝေသည်မြရွေသာတုခေါ်စေသောကုသိုလ်မြ ညညညယူတော်မူကြပါဘုလောအရိယသူတော်ကောင်းတို့ဘုဒ္ဓအတော်မြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မန္တမြတ်တို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်အာမင်အာမင်အာမင် ကုသိုလ်မြညယူတော်မူကြပါဘုလောအရိယသူတော်ကောင်းတို့ဘုဒ္ဓအတော်မြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မန္တမြတ်တို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်အာမင်အာမင် အာဒုကုသိုလ်မြမြမြယူတော်မူကြပါဘုလောအရိယသူတော်ကောင်းတို့ဘုဒ္ဓအတော်မြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မန္တမြတ်တို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်အာဒု အာဒုအာလောကိုစိနေပြချမ်းသာလို့ဆင်းရဲခြင်းဒုက္ခအပေါင်းမှာလွတ်ကင်းသောချမ်းသာခြင်းမြတ်ဖို့နိဗ္ဗာန်ကိုလင်မြန်သောသိဉာဏ်တို့ဖြင့်ရရှိခံစားနိုင်ကြပါစေ။ Yeah. 请共诵多经章，一些内容。